Alo, mình là bác. Rồi, SCCI, no? Level 1 bookkeeping. Level 2 bookkeeping. Level 3 accounting. No, accounting book. Because senior high. Level 1 level 3 ยောက်လို့ရှိရင်เนาะဒါဒီတဲ့ပို့ပြီးတော့အစီအစဉ်ရဲ့ financial statement တွေကိုရေးဆွဲတယ်ပေါ့လေအခုကျွန်တော်တို့စစချင်းပေါ့လေပြီးတော့ဒီ Balancing, no? Legend, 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 no
အဲနောက်တစ်ခုကအဲလက်ကျန်လေးတွေကိုကျွန်တော်တို့မလုပ်ကြည့်လဲဆိုတော့အစမ်းရှင်းကြည့်တယ်။တော့ကိုတွင်းသားရဲ့လက်ကျန်လေးတွေကမှန်ကန်ရဲ့လားပေါ့နော်။ဒါလေးကိုစမ်းတက်စစ်ဆေးကြည့်တယ်။ဒါကိုဘာလို့ခေါ်လဲဆိုတော့ preparation တော့ trying balance ဆိုပါတယ်။ပြီးလို့ရှိရင် chapter 6မှာဘာကြောင်းဆွေးနွေးလဲဆိုတော့ကျွန်တော်ဒီ business transition တွေမှာလုပ်မယ်ဆိုလို့ရှိရင်ဘာမျိုးအခြေခံပြီးတော့လုပ်ကြလဲဆိုတော့ document ဆိုတဲ့ဟုတ်ပြီနော်။စာရွက်စာတမ်းတွေကိုဒါကျွန်တော်တို့အခြေခံပြီးတော့လုပ်ကြတယ်။ဥပမာမျိုးဆိုရင်ကိုကဒီဆိုင်ဒီဇိုင်းမှာပစ္စည်းတော်ဝယ်နေဆိုရှင်ကိုဝယ်တဲ့ပစ္စည်းတွေနဲ့ပတ်သက်လို့ဘာပါလာလဲဆိုတော့ပေါင်းချပါလာ။အဲအဲပေါင်းချဆိုတာဒါပါပဲလေ document in business transition ပဲ။အဲအဲ့လိုမျိုးပေါ့လေကျွန်တော်ဒီတခြားတခြားတော့ဘာ document တွေရှိမလဲဆိုတဲ့အကြောင်းအရာလေးကိုတော့ကျွန်တော်ဒီ chapter 6မှာဆွေးနွေးမယ်။နောက် chapter 7မှာ chapter 7မှာကတော့ division of ledger and books of origin နဲ့ entry ဟုတ်မနော်အဲ့တော့ ledger ဆိုတာကလည်းစာအုပ်ပါပဲ books of origin and entry ဆိုတာကကဏ္ဍဦးတွင်းနဲ့ဆိုတဲ့စာအုပ်တွေပေါ့ကွာအဲ့ဒါစာအုပ်တွေကိုကျွန်တော်တို့ကဘာလို့ပြင်လဲဆိုတော့ခွဲပြင်တယ်ဘာဖြစ်လို့လဲဆိုတော့ရှိမြ transition တွေအားလုံးကျွန်တော်ဒီစာအုပ်တစ်အုပ်မှာပဲရောနှောပြီးတော့မှတ်မယ်ဆိုလို့ရှိရင်เนาะအရေးကြီးတဲ့ transition တစ်ခုခုကိုကိုကလိုချင်နေပြီလက်လန်နေရတာအဆင်မပြေဘူးအခုကျွန်တော်တို့ဒီဟာတော့ဒါ basic ဖြစ်တဲ့အတွက်เนาะbasic ဖြစ်တဲ့အတွက်ကျွန်တော်တို့ကဘာနဲ့ပဲအခြေခံပြီးတော့တွားမှာလဲဆိုတော့ manual system နဲ့အခြေခံပြီးတော့တွားမှာကျွန်တော်ဒီ computerized system တွေမှာဆိုလို့ရှိရင်တော့ဒီ book of origin နဲ့ entry တွေဆိုတာကကျွန်တော်ဒီ skip ပဲဟုတ်ကဲ့နော်ကြော်ပါမယ်။ဒါကြောင့်တော့ तू က computer control ဖြစ်တဲ့အတွက်เนาะကိုကဒီမှာ data တစ်ခုပဲရိုက်ထည့်လိုက်တာနဲ့နောက်ပိုင်း process တွေအလုံး computer ကအလိုလျောက်လုပ်ပေးပါမှာ။ဒါကြောင့်မို့ computerized system တွေမှာဆိုလို့ရှိရင်တော့ဒါကျွန်တော်ဒီ chapter ဒီ7လိုမျိုး8လိုမျိုးဆိုတဲ့ဟာကြီးကအရေးကြီးတော့ဟုတ်ကဲ့အဲ့တော့ကျွန်တော်အရေးကြီးတဲ့စာအုပ်တွေကိုဘယ်လိုခွဲပြီးတော့เนาะထားရမလဲဆိုတဲ့အကြောင်းရင်းလေးကို chapter 7မှာဆွေးနွေးပြီးတော့ chapter 8မှာပေါ့เนาะအဲ့ဒီနေ့စဉ်နဲ့အမြတ်မှတ်တမ်းတင်ရမယ်ဆိုတဲ့စာအုပ်အမျိုးအစားတွေအကြောင်းကိုဇက်ပြီးတော့လေ့လာနောက် chapter 9ကတော့ payroll ပေါ့ကွာ payroll ဆိုရယ်ဒီတဲ့အတိုင်းပဲเนาะဒါအဲ့ payroll တွေကိုကျွန်တော်ဒီဘယ်လိုတွက်မလဲဘယ်လိုမှတ်မလဲပေါ့နောက် chapter 10 control account control account ဆိုတာကထိန်းချုပ်စည်းရင်းတွေပေါ့ကျွန်တော်တို့ရှေ့မှာကျွန်တော်တို့ဒီ account တွေ account တွေအများကြီးဆွဲခဲ့တယ်။ဒါမှ transition တစ်ခုဖြစ်လာပြီဆိုလို့ရှိရင်အဲ့ transition နဲ့ပတ်သက်တဲ့ account တွေသူညာသူညာ account တွေပေါ့နော်။အဲ့တော့ဒါမတူဘူးဆိုလို့ရှိရင်တော့ account တွေခွဲထုတ်လိုက်တာပေါ့နော်။သူရယ်ဆိုလို့ရှိရင်တော့ account တစ်ခုထဲမှာပဲပေါင်းထည့်တယ်ပေါ့။အဲ့ဒီမှာဘာတော့တွေ့ရလဲဆိုတော့ကျွန်တော်ဒီစင်းမှတ်တာတွေကနေ့စဉ်နဲ့ညများလာတဲ့အခါမှာဟောပြီနော်ကျွန်တော်ဒီ figure တစ်ခုကိုတည်ချင်တယ်ဆိုလို့ရှိရင်လွယ်လွယ်ကူကူဖတ်ခနဲ့မသိနိုင်ဟောပြီနော်နောက်တစ်ခုကအကောင့်လေးတွေကအမျိုးအစားတွေအများကြီးဖြစ်နေတဲ့အခါမှာဟောပြီနော်လုံးပေါင်းအောင် figure တစ်ခုဟာဘယ်လောက်ရှိတယ်လဲလို့တည်ချင်တဲ့အခါမှာဟုတ်ပြီနော်ကျွန်တော်ဒီ control ဒါ control account ဒါမရှိခဲ့ဘူးဆိုရင်လွယ်လွယ်ကူကူသိနိုင်မှာမဟုတ်အဲဒါကြောင့်ဒီ control account ဆိုတဲ့ဟာတွေကိုကျွန်တော်ဒီဘယ်လိုသုံးမလဲဆိုတဲ့အကြောင်းလေးကိုဒါကြောင့် chapter 7မှာဆွေးနွေးမယ် Okay အဲ့တော့စာရင်းတွေတွင်ပြီးသွားပြီဆိုတော့ကနောက်ဆုံးဘာဖြစ်ဘာအကြောင်းအရောင်းပေါ်မလဲဆိုတော့ကျွန်တော်ဒီ financial statement နော် financial statement ဆိုတာကဘဏ္ဍာရေးရှင်းတန်းနေဟုတ်ပြီနော်ဘာအတွက်ကိုကျွန်တော်စပြီးတော့လေ့လာမလဲဆိုတော့ sole trader ဒူဒီပိုင်းလုပ်ငန်းအတွက်เนาะဒီဘဏ္ဍာရေးရှင်းတန်းတွေကိုဘယ်လိုရေးဆွဲမလဲပေါ့ဟုတ်เนาะဒူဒီပိုင်းလုပ်ငန်းအတွက်ဘဏ္ဍာရေးရှင်းတန်းတွေကိုဘယ်လိုရေးဆွဲရမလဲဆိုတဲ့အကြောင်းရင်းတွေကိုဒါကြောင့် chapter 11မှာဆွေးနွေးမယ်အဲ့လာပြီးလည်းပြီးရောဘာရောက်အောင်လဲဆို chapter 12မှာဟုတ်ပြီ chapter 11မှာဆွဲတဲ့ financial statement တွေထဲမှာကျွန်တော်ညှိချက်လေးတွေစရင်းဆိုင်ရာညှိချက်လေးတွေရှိလိမ့်မယ်ဟုတ်ပြီเนาะဥပမာအားဖြင့်ဆိုလို့ရှိရင်ကိုကဆိုင်ကန်းတွေကိုငှားပြီးတော့လှုပ်လှုပ်တယ်ပဲထားပါတော့ဟုတ်ပြီနော်ကိုကထားပါတော့ကွာမဒီဂျွန်လာမှာဂျွန်လာမှာဆိုင်ကန်းငှားပြီးတော့နော်ဆိုင်ဖွင့်တယ်ပေါ့ဂျွန်လာမှာဆိုင်ကန်းငှားပြီးတော့ဆိုင်ဖွင့်တယ်ဒါပေမဲ့စီးရင်ကစတေမှာမှာပိတ်ပြီဒါပေမဲ့ကျွန်တော်ဆိုင်ကန်းငှားရင်ကတနစ်စာဂျွန်ကနေစတေပါဆိုတော့ဒါတနစ်စာမှာမပြည့်သေးတာနော်အဲဒါကြောင့်ကိုကတနစ်စာရှုံးမြက်တွေကိုပြည့်ကျင်နေဆိုတဲ့ခါမျိုးမှာကြတော့ကျွန်တော်ခုနအပေါ်ကတော့ဒီအကောင့်တွေထဲမှာစရင်းတွင်းတာလေးတွေကိုပြန်ပြီးတော့ပြည့်ချက်လေးတွေလောက်အောင်မျိုးတွေရှိတတ်တယ်။အဲအဲ့ဒီအကြောင်းအရာကတော့ဒါကြောင့် chapter 12မှာဆွေးနွေးမှာပေါ့။ဟုတ်ပြီနော်။အဲ့တော့ဒါလေးတွေကတော့ကျွန်တော်ဒီခြေခံစင်းကိုင်းဒီ level 1ဆိုတဲ့ထဲမှာပါဝင်မယ်နော် topic တွေပေါ့။ဟုတ်
โอเคถ้าสมมุติอย่างเรา chapter 1ကိုစာလိုက်အောင်เนาะ chapter 1ကခုနရှိမှပြောထားတဲ့အတိုင်းပဲ chapter 1ကဘာအကြောင်းဆွေးနွေးမှာလဲဆိုတော့ကျွန်တော်ဒီ the accounting principle เนาะကျွန်တော်ဒီ the accounting principle ဒါကောင်စင်းဆိုင်ရာဘလို့ဝါရလीเนาะရှိလာလဲဆိုတဲ့အကြောင်းအရာလေးပေါ့အဲ့လောက်ကိုဆွေးနွေးခင်မှာကျွန်တော်အရင်ဆုံးပထမဆုံးတစ်ချက်ကဘာလဲဆိုတော့ aim for business အကြောင်းအရာလေးကိုဒါကျွန်တော်ဆွေးနွေးမယ်ပေါ့ businessbusiness ဆိုတာကဘာကိုပြောတာလဲဟုတ်ပြီเนาะလူလည်းပြောမယ်ဆိုလို့ရှိရင်တော့ business ဆိုတာကစီးပွားရေးပေါ့ဟုတ်ပြီเนาะစီးပွားရေးလို့ပါတာပြန်တာပေါ့ဒါဆိုရင်စီးပွားရေးလုပ်တယ်ဆိုတော့ကစီးပွားရေးလုပ်ချင်းရဲ့ရည်ရွယ်ချက်ဟာဘာလဲဒါ aim for business ဆိုတာပေါ့အဲ့ဒါစီးပွားရေးဘာကြောင့်လုပ်ကြတယ်လူတွေဘာကြောင့်စီးပွားရေးလုပ်ကြတယ်စီးပွားရေးမလုပ်လို့မရဘူးဒါဟုတ်တယ်เนาะဒါတော့ပြန်ရပေါ်တာเนาะဒါစာဝင်နေရေးဆိုတဲ့ဟောတာလူတွေမှာအရေးသုံးပါးကရေးကြည့်တာဟုတ်เนาะတော့စားဖို့လိုတယ်ဝေဖို့လိုတယ်เนาะနေဖို့လိုတယ်ဟုတ်လားစိတ်ခံဖို့ပေါ့เนาะဒီ live တစ်ခုမှာအဲ့တော့ဒီအဲ့လားနေဖို့ရဖို့အတွက်ဆိုရှင်เนาะဒါကျွန်တော်တို့ဘာလုံးမရမှာစီးပွားရေးလုံးမရတော့စီးပွားရေးလုပ်တဲ့အခါမှာဘလို့ကြီးရဲ့ချက်မျိုးတွေရှိတယ်ပေါ့เนาะအဲ့တော့ပထမစီးပွားရှိလေရှိတာရှိတယ်ပေါ့เนาะအဲ့တော့ပထမဆုံးတစ်ချက်ကဘာလဲဆိုတော့ to make a profit စီးပွားရေးလုပ်တယ်ဆိုမှတော့အမြတ်လုပ်ချင်တာပေါ့ဟုတ်တယ်เนาะကိုယ့်ရဲ့ရင်းနှီးထားတယ်ဆိုတော့အရင်းနှီးတွေကိုမလုပ်ချင်လဲဆိုတော့ပွားများချင်တယ်ပေါ့ဟုတ်တယ်เนาะပွားများမှဒါလင်ဒါကိုကကြီးထွားလာမှာလीကြီးထွားလာမှာဒါလင်ကိုရဲ့စားဖို့အတွက်မှာဆိုလို့ရှိရင်ပို့ပြီးတော့စားနိုင်မင်းဝတ်တဲ့နေရာမှာပို့ပြီးတော့ဝတ်နိုင်မင်းဟုတ်တယ်เนาะနေတဲ့နေရာမှာပို့ပြီးတော့လည်းဒါစဉ်းနှံရှိရှိနေနိုင်တယ်ပေါ့เนาะအဲစားတယ်အဲ့တော့ဒါ make a profit ဆိုတာကဘယ်လိုအခါမျိုးမှာရမ်းလဲဟုတ်ပြီเนาะကိုရင်းနှားတဲ့ရင်းနှီးပေါ်မှာပို့ပြီးတော့ return နေပြန်ရတယ်ဆိုလို့ရှိရင်ဒါပါမယ်လဲဆိုတော့အမြတ်ပဲပေါ့။မာကိုကတရားရင်းနေတရားရင်းလိုက်ပြီးတော့ဒါ130ရတယ်ဆိုပြင်ရတယ်ဆိုရှင်ကိုကအဲ့မှာအမြတ်30ရမယ်ပေါ့။ဟုတ်ပြီနော်။ဒါဆိုရင် profit ရဖို့အတွက် business ကြီးကမလုပ်ရလဲဆိုတော့အရင်းနှီးဆိုတာကိုလုပ်ရတယ်။အဲ့ဒီအရင်းနှီးကိုကျွန်တော်တို့ဒီအင်္ဂလိပ်လိုခေါ်မယ်ဆိုရင်တော့ captain ပေါ့။ဟုတ်ပြီ။ရင်းနှီးလိုက်ပြီးဆိုတာနဲ့အမြတ်ဆုံးရမှာလားဘီနော်ပြန်ပေးစရာရှိတယ်။ဟောအရင်ကြီးထဲ့တိုင်းကအမြန်ဆုံးရခြေတာဆိုလိုတော့ဟောတယ်နော်ဒီကဘာပေါ်မှာဟုတ်လားဆင်းရဲတယ်လို့ဆိုတာဘလို့မှမရှိတော့ဟောတယ်နော်အဲ့ဒါကြောင့်မို့ကျွန်တော်ဒီအရင်ကြီးထဲ့တယ်ဆိုတဲ့နေရာမှာဘလို့ထဲ့မလဲဟောတယ်နော်အရင်ကြီးဆိုတဲ့အခါကို business အတိုင်းမှာကိုကအရင်ကြီးလိုက်ပြီးတော့ထဲ့ရင်ကိုလိုချင်တယ်ဆိုတဲ့ profit ရမှာလားဒီလိုရှိတာဒါဆိုဘလို့ business မျိုးမှာကိုကအရင်ကြီးထည့်တင်တယ်လေဘလို့ business မျိုးမှာမထည့်တင်ဘူးလေဘလို့ business မျိုးကတော့အန်ဒီရညာတယ်ဒါလေးလူတည်ဖို့ဟုတ်ပြီဒါဆိုအဲ့ဒီအန်ဒီရလို့အရင်ကြီးဘယ်လောက်ထည့်ရမလဲလို့အမြန်ဆုံးဘယ်လောက်ရမလဲဆိုတာတွေကိုကျွန်တော်တို့လေ့လာသုံးတတ်ဖို့ဆိုတဲ့ကိစ္စရာ accounting ဆိုတဲ့စည်ရင်ပညာရဲ့ရှိမှတာလေဟုတ်ပြီနော်အဲ့ဒီ data တွေကိုရနိုင်တယ်။ဒါဆိုလို့ရှိရင် business data နဲ့နော်ကိုလိုချင်တဲ့ဆိုတော့ risk အခြေအနေဘယ်လောက်ရှိမလဲကျွန်တော်လေ့လာသုံးသပ်လို့ရတယ်။နော်ဒီစည်ရင်းပညာရဲ့ကနာနေပြီးတော့ကိုလိုချင်တဲ့ profit ဘယ်လောက်ရှိမလဲဆိုတာတွေကိုကျွန်တော်လေ့လာသုံးသပ်လို့ရတယ်။ဟုတ်ပြီနော်။နောက်တစ်ခုဒုတိယတစ်ချက်ကပါလဲဆိုတော့ long term long term long term ဆိုတော့ business တစ်ခုဟာเนาะကျွန်တော်ဒီရေရှည်တည်တက်ခံရဖို့လိုအပ်တယ်ဆိုတော့เนาะအဲ့တော့ကိုယ့်ရဲ့ business တစ်ခုရေရှည်တည်တက်ခံရနိုင်တဲ့အနေအထားတွေရှိသလားရေရှည်တည်တက်ခံရနိုင်တဲ့အနေအထားတွေမရှိတော့ဘူးလားဆိုတဲ့ဟာလေးတွေကိုသိဖို့အတွက်ကျွန်တော်တို့စည်ရင်းတွေလိုအပ်တယ်ဒါမယ်เนาะနောက်တစ်ချက်ဟုတ်ပြီဒီလိုအရှိမပြောခဲ့တယ်ဆိုတော့ profit တွေရဖို့ business ကြီးရေရှည်တည်တဲ့ခံရဖို့ဆိုတဲ့ကိစ္စရက်တွေကိုဟောပြီနော်ကျွန်တော်တို့ကလုပ်ငန်းတိုင်းလိုလိုမှာဘာရှိလဲဆိုတော့ယူပေါက်လေးရှိတတ်တယ်အဲဒီယူပေါက်လေးတွေကိုကျွန်တော်တို့ဒီပြန်ပြီးတော့ထိန်းချုပ်ရမယ်ဆိုတော့ control system ဆိုတဲ့เนาะခိုင်မာတဲ့ကောင်းမွန်တဲ့ control system ကိုချမှတ်ဖို့လိုပါတယ်အဲ့တော့ဘယ်နေရာတွေမှာယူရင်းနေပြီလဲဘယ်နေရာမှာပြုပြင်ရအောင်လဲစသဖြင့်ဒါမျိုးချက်ချင်းသိနိုင်ဖို့အတွက်
strong control system တွေချမှတ်ဖို့ပူတယ်တကယ်လည်း business ကြီးမားလာတဲ့အခါမှာဟောနော်ထားပါတော့ဆိုင်ခွဲတွေအများကြီးဖွင့်နေတယ်ဒါဟောတယ်နော်အဲ့တော့ဘယ်ဆိုင်ခွဲတွေကဘယ်လိုအခြေအနေတွေရှိနေပြီးဥမာလူလူလူထူထပ်တယ်ဆိုရင်မြို့ထဲမှာဆိုင်ခွဲဖွင့်အဲ့ဆိုင်ရဲ့ရောင်းအားတွေကျလာတယ်။ဒါဆိုဒီစည်ရင်းပညာရက်ကနေပြီးတော့စည်ရင်းတွေကိုမှတ်သားပေးထားတာဖြစ်တဲ့အတွက်အဲ့ဒီဆိုင်ခွင်းကရောင်းအားတွေကျလာပြီးဆိုရင်ဒီစည်ရင်းပညာကနေပြီးတော့ချက်ချင်းဘာလို့ပြနိုင်လဲဆိုထောက်ပြနိုင်တယ်။အလန်းပေးတယ်ပေါ့။လူလူထူထပ်တဲ့နေရာမှာဆိုင်ကြီးဖွင့်ပြီးတော့ရောင်းအားတွေကျလာတယ်။ဗန်ရှင်စဉ်းစားရတော့မှာပေါ့။ Why?ဘာကြောင့်လဲဟုတ်တယ်နော်ဒါကြောင့်မို့ဒီကျွန်တော်တို့လေ့လာရဲဆိုတဲ့စည်ရင်းပညာကနေပြီးတော့နော်ခိုင်မာတဲ့ control system တွေကိုချမှတ်နိုင်ဖို့ရာအထောက်ပံ့ပေးရတယ်โอเคဒါတော့ဒီ1 2 3ကတော့ကိုယ့်ရဲ့ကိုယ်ပိုင် business ကိုဘယ်လိုကောင်းမွန်အောင်လုပ်မလဲဆိုတဲ့ဟောနော်အကြောင်းအရာတွေကိုဆွေးနွေးတဲ့အခါမှာကျွန်တော်တို့အခုလေ့လာမယ်ဆိုတဲ့စည်ရင်းပညာကဘယ်လိုထောက်ပံ့နေပေးမလဲဒါလေးကိုဆက်ဆက်ကြည့်ဒီတော့ပို့ပြီးတော့ကျေပြန့်သွားမယ်ဆိုလို့ရှိရင်အိမ်တော် business ကဟောနော်ကိုယ့်ရဲ့ business ကနေပြီးတော့လူတွေလူတွေကိုဘာလို့လုပ်ပြီးနိုင်လဲ။ဟောပြီနော်။အဲ့ဟာအပြင်ကိုကိုယ့်ရဲ့နေထိုင်ရာပတ်ဝန်းကျင်ရဲ့လူတွေတွေမကဘူး။တကမ္ဘာလုံးမှာရှိတဲ့လူတွေလူတွေကိုဟောနော်ဘာရင်းများလုပ်ပြီးနိုင်မလဲ။စတဲ့ပြင်ပေါ့နော်။ဒါတော့အိမ်တော် business နေနဲ့ပို့ပြီးတော့ကျေပြန့်သွားပေါ့နော်။အဲ့လိုဒီကိုယ့်ရဲ့ရည်ရွယ်ချက်လေးတွေကိုเนาะဒါဒီလိုချမှတ်တဲ့အခါမှာလည်းဒါကျွန်တော်တို့ဒီကိုလေ့လာမယ်ဆိုရင်စည်ရင်းပညာကနေပြီးတော့တစ်ဖက်တစ်လမ်းကနေပြီးတော့အထောက်အကူပြုတယ်ဆိုရင်အကြောင်းလေးကိုဒါ intro နေနဲ့ပြောတာပေါ့เนาะကောင်းပြီဒါဆို business လုပ်တယ် business လုပ်ရင် business အမျိုးအစားတွေဘယ်လိုရှိလဲဒါကိုနံပါတ်1မှာစက်ပြီးဆိုပြီးနံပါတ်1ကဘာလဲဆိုတော့ types of business organization business အမျိုးအစားတွေပထမတစ်မျိုးကကြတော့ sole trader sole trader ဆိုတာဘာလဲဆိုတော့လွယ်လွယ်ပြောရမယ်ဆိုရင်တူတီပိုင်လုပ်ငန်းပေါ့ဟုတ်နော်အဲ့တော့ပုံကြီးလဲကိုပဲနောက်လိုက်လဲကိုပဲကိုတယောက်လဲရှိတယ်ပေါ့ဟုတ်ပြီနော်ဒါ sole trader များတော့ဒါတော်တော်များများတော့ business တွေက sole trader ဟုတ်ပြီနော်အဲ့တော့ဟုတ်ပြီကိုယ့်ရဲ့ business ကဒီတက်ပုံပြီးတော့ change နေကြီးခြင်းချက်ချင်းနဲ့ကြီးချင်းနဲ့တူတီလောက်တာထက်စားလို့ရှိရင်စူပေါင်းလောက်တယ်ဆိုလို့ရှိရင်ကက်တဲ့အရင်းကြီးရတယ်ပို့ပြီးတော့ညားမယ်။ဟောတော့ကြာကြီးခြေရာကြီးပေါ့။ကက်တဲ့ညားရင်းလေလေအမြဲဆုံးကမညားရနိုင်ဘူး။အဲ့တော့ဘာလို့ကြာလဲဆိုတော့တူတီပိုင်တူတီပိုင်လောက်တော့ရင်းနဲ့စူပေါင်းပြီးတော့အစုဆက်လုပ်ငန်းအနေနဲ့လုပ်ကြကြ။အဲ့နောက်ကြတော့ဘာလို့ပေါ်လဲဆိုတော့ဝါသနာရှင်လို့ပေါ်တယ်။ဟုတ်ပြီနော်။အဲအဲ့ဒါအဲ့ဒီတူဒီမိုင်ဒါအစုဆက်လုပ်ငန်းတွေဟာလေဟောနော်စုဆက်နေလို့တော့ဟောပြီးပေါင်းဆက်ပြီးတော့လုပ်ကြံကြတဲ့အခါမှာဟောပြီးနော်ဒီသူတို့ရဲ့လုပ်ငန်းတွေကဤတတ်ပို့ပြီးတော့ကျေပြန့်လာတယ်ဤတတ်ပို့ပြီးတော့ကျေပြန့်လာတယ်ဆိုတဲ့အခါမှာဟောပြီးနော်ဒီလိုမျိုးပါတနာအဆင့်နောက်နေအဆင့်မပြေတော့ထပ်ပြီးတော့ချဲ့ချင်တယ်ဟောနော်မလုပ်နေဆိုတော့ limited company ဆိုတဲ့ဟုတ်နော်ကမ္ပဏီဖွဲ့ကြတယ်ပေါ့ဒီနေရာမှာကမ္ပဏီရဲ့ကမ္ပဏီဖွဲ့ရဲဆိုလို့ရှိရင်ပြီးပြီဟုတ်နော်ကမ္ပဏီဆိုတဲ့စကားအသုံးလုံးပါဟုတ်တယ်နော်နောက်လိုက်နောက်ပါနေပါတယ်လေအများကြီးရှိ share အစု share ရှိရင်အများကြီးခေါ်လို့ရတယ်ပေါ့ပြောချင်တာအဲ့တော့ sole trader လို့ပါတနာရှိလို့ရှိမှာ limited မထည့်တာဟုတ်နော်ဒီကမ္ပဏီဆိုတဲ့ business ရှိမှာကြောင့် limited ထည့်တာဒါဆိုဒီ limited ရဲ့အတိတ်ပဲပါပြီ limited ဆိုတာကကန့်တတ်တာပါဘာလို့ကန့်တတ်တာလဲဟောနော်ပေးရောရမယ် amount တွေကန့်တတ်တာဆိုရင် body ကဆိုး trader တို့ partner ရှိတို့ကဘာမှဟောနော်လုပ်ငန်းတူးချဲ့ဖို့အတွက်ပတ်စံသွားချီတယ်ပဲထားပါတယ်အဲ့ပတ်စံကလုံရင်းနဲ့ကုန်သွားတယ်အရာပြန်ရောအပြည့်ရောအဲ့ဒိုင်းနဲ့ကမ္ပဏီလိုမျိုး business မျိုးကဘာမှပတ်စံသွားချီနေဟုတ်တယ်နော်ကိုလုပ်ရင်ねမတော်တဆဆုံးရှုံးသွားတယ်ဒ
ဒါဆိုလို့ရှိရင်သူပေးရောနိုင်တဲ့ပမာဏကိုဘာလို့ထားလဲဆိုတော့ဥပဒေရကန့်တတ်နေတယ်။ဆိုထိုင်ရလို့ပါဌနာရှိတော့ကနော်မယောနိုင်ဘူးဆိုလို့မရမယောနိုင်အိမ်ကိုတက်ပြီးတော့ရှိနေတဲ့အကုန်လိုက်သိမ်းပါအိမ်မောတက်ပြီးတော့ရှိနေတဲ့အကုန်လိုက်သိမ်းပါကမဏီကြတာလို့ပေါ့သူကကြတော့တီးတန့်လီဂယ်ပါစင်ဖြစ်သွားတယ်တီးတန့်လီဂယ်ပါစင်ဖြစ်သွားတော့ဆိုထရိုက်တာလို့ပါဌနာရှိလို့ဆိုလို့ရှိရင်တရားရင်ဆိုင်ရတယ်ဆိုတဲ့အခါမျိုးမှကြတော့အဲ့ဒီပုံကိုဒါရိုက်တရားဆွဲဆိုရင်ဆိုင်ရလီမိတ်ကမ္ပဏီမျိုးကြတော့လူတွေကတခြားအဲ့ business ကြီးကလူကဲလို့ဖြစ်သွားတယ်။အဲ့လူကဲလို့ဖြစ်သွားတယ်ဆိုတော့เนาะဒီ company ရဲ့အရှိမမခံပေးထားတယ်ဆိုတော့ limited ခံပေးထားတယ်။အဲ့တော့ပေးရန်ရှိတယ်ဆိုတော့အကျွေးတွေကိုအကန့်တန့်နဲ့ပေးချေခွင့်ဆိုတဲ့အခွင့်အရေးရပါတယ်။ဒါ company ရဲ့အားတာချက်ပေါ့။ company မှာကျွန်တော်တို့ပြန်ခွဲလိုက်မယ်ဆိုလို့ရှိရင်เนาะ private limited company ရဲ့ public limited company ရဲ့ဆိုပြီးတော့နှစ်ခုပြန်ခွဲပါပွားလေ private ကြတော့မိသားစုပိုင်ကုမ္ပဏီလိုမျိုးဟုတ်ပြီနော်မာစု share ရှင်တွေကမာဟိုမရေမတွက်နိုင်တော့ရှိတဲ့အနေအထားမျိုးမဟုတ်သူကအကန့်တက် public limited company မျိုးကြတော့သူကအစု share ရှင်တွေကမရေမတွက်နိုင်အများကြီးပဲသူရဲ့ business အစပြီးတော့တည်ထောင်တဲ့အခါမှာဟောနော်သူရဲ့ share တွေကိုအစုကြီးမာဘယ်လောက်ဆိုပြီးတော့တတ်မှတ်နိုင်မှာတန်းပေါ့ကွာစုရီတန်းတက်ပါလေအစုရီတန်းလုံးမှာဟုတ်ပြီနော်ဒီဝယ်ခြင်းတဲ့လူတွေကြိုက်တဲ့လောက်ဝယ်လို့ရ private limited ကြာတော့သူကအကန့်တက်တယ်ဟုတ်နော်ကုမ္ပဏီတွေကဝင်မင်းဆိုလို့ရှိရင်ရှီရင်ဆွဲ share holder တွေရဲ့ခွင့်ပြုချက်ဟုတ်ပြီနော်ဒီတဘောတူညီချက်စတဲ့ပုံပေါ့လေအဲ့တော့ဒါတွေလိုအပ်တယ်အဲ့တော့ private နဲ့ public ဆိုလို့ရှိရင်တော့ public limited company ကပို့ပြီးတော့ကြည့်มาတဲ့အနေအထားမျိုးရှိတယ်ပေါ့ဟုတ်ပြီနော်အဲ့တော့ဒါလေးကတော့ business အမျိုးအစားတွေပေါ့ကွာအဲ့တော့ business အမျိုးအစားတွေပုံမှာပို့တည်ပြီးတော့ကျော်စင်းပညာတတ်မှကြည့်မယ်ဆိုလို့ရှိရင်စင်းတွင်ရတဲ့စင်းမှတ်တမ်းတင်ရတဲ့ပုံစံမျိုးစားတွေတွေလည်းပွဲပြားသွားတာကိုဒါကျွန်တော်တို့တွေ့ရလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒီ level 1မှာကတော့ဘာပဲလေ့လာရမယ်ဆိုတော့ sole trader ဆိုတဲ့ duty ဘိုင်ဒါလုပ်ငန်းအတွက်စင်းတွေကိုဘယ်လိုဆွဲမလဲဆိုတာဟုတ်တယ်ကျွန်တော်လေ့လာရမယ်။ဒါဒီ level 2ရောက်တော့မှဒါလေပါတနာရှင်းမှာဘယ်လိုဆွဲမလဲ။နောက်ကမ္ပဏီမှာဘယ်လိုဆွဲမလဲပေါ့။အဲ level 3ရောက်တော့ကုမ္ပဏီထဲမှာကုမ္ပဏီတွေပေါင်းစပ်ပြီးတော့ဘယ်လိုဆွဲမလဲဆိုတဲ့ဒီတက်ပို့ပြီးတော့အစဉ်ညင်းနဲ့ကျွန်တော်ဒီစင်းပညာဘက်ကိုဆက်ပြီးတော့လေ့လာကြရအောင်ပေါ့လေ။ဟုတ်ပြီ။ဒါတော့ business အမျိုးအစားတွေပေါ့နော်။နောက်ကျွန်တော်ဒီဒီ principle ထဲမှာเนาะဒီ chapter 1ထဲမှာနောက်တစ်ပိုင်းကပါအကြောင်းလဲဆိုတော့ importance and needs ပေါ့ accounting ပေါ့ဒီစည်ရင်းပညာဆိုတာကဘာဖြစ်လို့အရေးကြီးတာလဲဘာဖြစ်လို့လိုအပ်တာလဲဒါလေးကိုဆင်နေမယ်အရှိမပြောခဲ့နေတာအမှန်ကြီးရတယ်တော့ဒီစည်ရင်းပညာဆိုတာကစီးပွားရေးတွေလောက်ကြတယ်လीလူတိုင်းလူတိုင်းကစီးပွားရေးလောက်ကြတယ်ဟာ basic business needs တွေရှိတယ်အော်နော်ကျွန်တော်ဒီလူတွေရဲ့ဒါလိုအပ်ချက်တွေရှိတယ်။လူတိုင်းလူတိုင်းမှာလိုအပ်ချက်တွေရှိတယ်။လူတွေပြောရမယ်ဆိုဟို basic needs ကတော့ food clothing share တာပေါ့။ဟုတ်ပြီနော်။စာဝတ်နေရေး။စာဝတ်နေရေးအပေါ်မှာထပ်ထပ်ပြီးတော့ဒီလူတွေရဲ့လိုအပ်ချက်တွေကဘာဖြစ်လာလဲဆိုတော့ညင်မာလာကြ။အဲ့ညင်မာလာတဲ့ဟာတွေကိုဖြည့်ဆည်းပေးနိုင်ဖို့ဆိုတာကစီးပွားရေးဆိုတဲ့ဟုတ်ပြီနော်အလုပ်တွေကိုလုပ်ကြရတယ်။အဲ့လိုလုပ်တဲ့အခါမှာ profit ဆိုတဲ့ဟာရှိမှသာကိုယ့်ရဲ့ needs တွေကိုဟောရနော်ဖြည့်ဆည်းပေးနိုင်ပါအဲ့ဒီ profit ဆိုတဲ့စကားဟာအမြင့်ဆုံးဆိုတဲ့စကားဟာဒါကျွန်တော်တို့ဒီစည်ရင်းပညာမှာအရင်ယူကြည့်ပါအဲ့တော့ဒီစည်ရင်းပညာမှာမရှိဘဲနဲ့အဲ့အမြင့်ဆုံးဆိုတဲ့ဟာကိုတွက်လို့မရမြင့်ဆုံးဆိုတာကိုဒီစကားနဲ့ဒီတိုင်းနဲ့ပြောလိုက်လို့မရတော့ပါနော်စည်ရင်းပညာနဲ့ပြောတဲ့အမြင့်ဆုံးနဲ့ဒီတိုင်းသမင်းသားရေတော့ပြောတဲ့အမျက်ဆုံးနေရကွာ။ဘာကြောင့်လဲ။ကျွန်တော်စည်ရင်းပညာဆိုရဲ့ပြောတယ်ဆိုတဲ့အမျက်ဟာဟုတ်တယ်နော်။ဒီတိုင်းစကားဖြစ်ပြောတာမဟုတ်ဘူး။အချက်လက်တိတိကျကျနဲ့ပြောတာ။အဲ့ဒီအချက်လက်တိတိကျကျရဖို့အတွက်ကိုကျွန်တော်တို့က recording ဆိုတဲ့စည်ရင်းမှတ်တမ်းတင်တဲ့စနစ်တွေကို
တိတိကျကျမှတ်တမ်းတင်ပြီးတော့ပြောရတာဖြစ်တဲ့အတွက်ကျွန်တော်စည်ရင်းပညာကပြောတယ်ဆိုတဲ့ accounting profit ကပို့ပြီးတော့ပြကြဟုတ်ပြီနော်ဟိုကဆိုဟာငါကပစ္စည်းတစ်ခုဝယ်လိုက်တယ်ကွာတရားနဲ့ဝယ်တယ်ဟဲ့130ရောင်းလိုက်မိ30မြတ်ပြီပေါ့အဲဒါကဒါကိုအရက်စကားပြောတာတကယ်ကျွန်တော်တို့ accounting စကားအရပြောမယ်ဆိုရင်30မြတ်ချင်မှာမြတ်တာဒါမျိုးလေးရှိဟုတ်ပြီနော်အဲ့ဒါကြောင့်ဒီကျွန်တော်ဒီ topic number 3ကတော့ဒီစည်ရင်းပညာဆိုတာဘာဖြစ်လို့အရေးကြီးလဲဘာဖြစ်လို့လိုအပ်လဲပေါ့ဟုတ်ပြီနော်ဘာလို့လိုအပ်လဲအဓိကတော့ဘာလဲဆိုတော့ဒီစည်ရင်းကိုတုံးပြုမယ်ဆိုတဲ့ interested party ဒီစည်ရင်းအကြောင်းအရာတွေကိုဒါဥစားသိခြင်းနဲ့နော်လိုချင်တယ်ဆိုတဲ့လူတွေအများကြီးရှိတယ်ဟုတ်နော်အဓိကကတော့ကျွန်တော်စည်ရင်းကနေပြီးတော့ဘာပေးနိုင်လဲဆိုတော့အဲ့ရှုံးမြတ်ဆိုတဲ့စည်ရင်းတွေပေးနိုင်တယ်ဒီ business တစ်ခုမှာဟောနော်ဒီစည်ရင်းလက်ကျန်တွေဘယ်လောက်ရှိသလဲဆိုတာလေးတွေကိုပြောနိုင်တယ်ဒါကတော့အဓိကပေါ့အဲ့အဲ့လေးတွေကိုလိုက်သိချင်တဲ့လူတွေအများကြီးပဲပထမဆုံးက government government ကဘာလို့သိချင်တာလဲအခွန်ကောင်းတယ်ဟုတ်တယ်နော်ဘာကြောင့်လဲဆိုတော့ government ရဲ့အင်ကမ်းဟာ tax ကgovernment က business လုပ်လို့အဆင်မပြေဘူး။ဘာကြောင့်လဲဆိုတော့ business လုပ်လိုက်ပြီဆိုလို့ရှိရင် self interest တွေတနည်းအားဖြင့်ကိုကျိုးစည်းဝါးတွေဟာအများနဲ့ပေါဝင်ပတ်သက်မှုဟာရှိတာပဲ။ဘာဖြစ်ဖြစ် business တစ်ခုလုပ်ပြီဆိုတာလည်းခုနအရှိမပြောခဲ့ဘူး။ business တစ်ခုလုပ်ပြီဆိုတာလည်းကျွန်တော်တို့ကဘာလိုချင်ပြီလဲဆိုတော့ profit အဲ့တော့ငါ profit ရအောင်ဘယ်လိုလုပ်မလဲဆိုတဲ့ဘက်ကိုလိုက်ပါအောင်။ဘာလို့လဲ government ကတော့အုပ်ချုပ်သူဖြစ်တဲ့အတွက်သူကအဲ့လိုမျိုး profit ရရေးတာလိုက်လုပ်နိုင်မယ်ဆိုလို့ရှိရင်တဖြည်းဖြည်းနဲ့ကိုကျိုးစည်းဝါးတွေဟာပတ်သက်တာမကောင်းဘူးပေါ့အဲ့တော့ဒါဆိုရင် government ကဘာနဲ့ရက်တည်မလဲဟုတ်တယ်နော် government ကသူကလည်းပြန်ပြီးတော့ supporting လုပ်ပေးရတာအများကြီးပဲဥပမာလူတွေရဲ့လုံခြုံရေးဟုတ်တယ်နော်တွားရေးလာရေး transportation ဟုတ်တယ်နော်အဲ့တော့ဒီစရိတ်တွေဆိုတဲ့ government ရဲ့ expense တွေတုံးဖို့လိုတယ် government တုံးမယ်ဆိုတဲ့စရိတ်စကားတွေရဖို့ပြလူတိုင်းလူတိုင်းမှာပေါ့နော်ဘယ်ဖွဲ့စည်းပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်အတုံးစည်းတစ်ခုရဖို့လုံတုံးဖို့အတွက်ဆိုရှင်ကိုယ့်ဘက်ကတစ်ဖက်ကနေပြီးတော့ပြန်ဝင်နေဆိုတော့အင်ကန်ရှိမှတုံးလို့ရမှာဟုတ် government ကအဲ့အင်ကန်တွေကိုဘယ်ကနေရှာမလဲအဓိကကတော့ taxation အခွန်ကနေရှာဟုတ်တယ်နော်အဲ့တော့သူကလူတွေကိုဒီခုနလိုမျိုးဒီရာဇဝတ်မှုတွေဟုတ်တယ်နော်မပေါ်ပေါက်အောင်ဒါသူကတားစီးကာကွယ်ပေးမယ်ဟုတ်တယ်နော်အဲ့တော့လူတွေရဲ့အိုးရင်အသက်အိုးရင်စီးစိမ်တွေဟုတ်တယ်နော်မပြည့်စည်အောင်သူကကာကွယ်ပေးမယ်အဲ့လိုကာကွယ်ပေးဖို့အတွက်သူကစရိတ်သုံးပါတယ်စရိတ်သုံးဖို့အတွက်ကိုသူကအင်ကန်ရှာတယ်အဲ့အင်ကန်ကဘယ်လိုတွေပြန်ပေးရမလဲသူကာကွယ်ပေးထားတယ်ဆိုတော့လူတွေကအချိုးကျပြန်ပြီးတော့ထည့်ဝင်ပေးရတယ်ဒါ that's ပေါ့ဒါဆိုအချိုးကျပြန်ဘယ်လိုထည့်ဝင်ရမလဲဆိုတာကို government ကနေပြီးတော့တောက်ခံတယ်လीဟုတ်တယ်နော်ကောက်ကံမဲ့တော့ government ကဒါဒီနိုင်မကြည့်ပြီးတော့အေးမင်းအင်ကြီးကတတားနဲ့ဆောက်ထားတာဘယ်လောက်ပေးမင်းအင်ကြီးကတော့ပြင်အုပ်တတိုင်းကြီးနဲ့ဆောက်တာဘယ်လောက်ပေးစတာပဲဒီလိုကြီးတွားကောက်လို့မှမရနဲ့ဒီဆိုင်မရနေလားအကောင့်ကြီးစရင်ရနေလား government ကစိတ်ဝင်စားအစရင်ရအရေးကြီးသွားတော့နောက်တစ်ခု supplier ဆိုတာလွယ်ပြောရမယ်ဆိုကုန်ကျွေးရှင်ပေါ့ကွာအဲဒီဘက်ကိက္ခာမှာကျွန်တော်ဒီရှိမှလည်းပြောခဲ့တယ်ငွေကြေးရဲ့ခန်းကဏ္ဍဟာကြီးမားလာတဲ့အခါမှာဟုတ်တယ်နော်ကုန်ပစ္စည်းတွေကိုမလုပ်ကြနဲ့ဆိုတော့ဒါအကျွေးယူပြီးတော့အကျွေးစနစ်နဲ့အယောင်းဝင်ဖောက်ကားမှုတွေလုပ်လာကြတယ်။ဒါဆိုအကျွေးပေးမယ်ဆိုတဲ့ supplier ဟာစဉ်းစားပြီဟုတ်နော်သူအကျွေးတစ်ခုကိုပေးတင်သလားဒီလူဒီ business တစ်ခုကိုအကျွေးတစ်ခုပေးတင်သလားအကျွေးပေးတင်သလားဆိုတာတွေဘာတွေကြည့်ပြီးပေးမလဲဟုတ်လားနော်လူတယောက်နဲ့တယောက်နဲ့အကျွေးပေးတာကိုပဲစဉ်းစားကြည့်။တကယ်ကြီးမို့လို့ပေးတာလား။ဟုတ်တယ်နော်။ဒီတန်းဒါ business အနေနဲ့ပေးမယ်ဆိုရင်ရောဘာတွေကြည့်ပြီးတော့ပေးမလဲ။ဒါလေးကိုစဉ်းစားကြည့်။အဲဒါဆိုမြင်သွားမယ်။ဟုတ်တယ်နော်။စီးပွားရေးအတွက်ကြည့်ပြီးတော့ပေးမယ်ဆိုရင်ကိုပေးလိုက်တဲ့လူစီမှာကိုရဲ့ကုန်ကျွေးဖို့ပြန်ပြီးတော့ရနိုင်တော့တဲ့စည်းစိမ်ဥစ္စာရှိတယ်လား။ရနိုင်လောက်တဲ့အနေထားရောရှိသလားဒါကိုသုံးသပ်ဖို့လိုတယ်ဒါဆိုအဲ့ supplier ကအဲ့ရနိုင်လောက်တဲ့အနေထားတွေကိုသုံးသပ်ဖို့အတွက်ဘာလို့လာလဲကိုယ့်စီကအကျွေးလာယူတဲ့လူရဲ့
စိတ်ရင်းလိုတယ်ကောင်းတယ်ဒီစိတ်ရင်းမှမရှိဘဲနဲ့သူဘာမှတုံ့တက်လို့မရအဲ့လိုပဲကိုကရောသူများကိုအကျွေးပေးမယ်ဆိုရင်ရောကိုကသူများကိုအကျွေးပေးမယ်ဆိုလို့ရှိရင်လည်းဟောရနော်ကိုစီကအကျွေးလာနိုင်မဲ့လူဟာဟောရနော်ဘုသူကတရားအောင်မှနေတဲ့ကောင်းလားဟုတ်လားနော်အဲဘုသာသူကသူ့ရဲ့နောက်ပွင့်မှာဘာပိုင်ဆိုင်မှုတွေရှိတယ်လဲအလားပြီးဖို့အတွက်စည်ရင်းလို့ပဲအလားမသိရင်လည်းကျွန်တော်တို့ကြွေးတော်ပေးလို့မရဘူးဒါတော့ဝင်နေအမရာကြီးရတဲ့စိတ်ဝင်စားရင်အမရာကြီးစိတ်ဝင်စားမှာပေါ့နော်သူကဘာလို့ထင်တာလဲသူလည်းပဲဟုတ်တယ်နော်စာပစ္စလာရောင်းတာလေဟုတ်နော်ကျွန်တော်စီဝါရေးမှာနှစ်မျိုးရှိတယ်ပစ္စည်းရောင်းမလားဝင်စားမှုရောင်းမလားတော့ MRI ကသူကဝင်စားမှုရောင်းတာကုမ္ပဏီမှာသူကဝန်ထမ်းဆိုပေမဲ့သူ့ရဲ့လုပ်အားဆိုတဲ့ဟာကိုကုမ္ပဏီကိုရောင်းတာရောင်းတော့သူကသူ့ရဲ့လုပ်အားတွေကကုမ္ပဏီမှာဘယ်တော့မှအကျိုးစီးပွားတွေဖြစ်ထွန်းသွားတယ်လေအဲ့ဖြစ်ထွန်းမှုအသီးပွင့်လေးကိုတော့သူကအထိုင်ရောက်ကတော့ခံစားဖို့ရှိတာပေါ့ MRI ကလည်းစည်ရင်းကိုစက်ဝင်စားတယ်နောက်ဘူတက်ရှယ်ပတ်စံကိုယ့်ရဲ့ business ကိုကောင်းနေပြီဆိုရင်ကိုယ့်ရဲ့ business ကိုချဲ့မယ်လေချဲ့မယ်ဆိုရင်ကိုယ့်ရဲ့ business ထဲမှာဘယ်လူတွေကထည့်ဝင်ရင်းနှီးမြှုပ်နှံမလဲအဲ့လိုထည့်ဝင်ရင်းနှီးမြှုပ်နှံတဲ့လူတွေကိုကျွန်တော်တို့ကဆွဲဆောင်နိုင်ဖို့ရဟောနော်မှန်ကန်တဲ့စည်ရင်းတွေကိုဒါပြုစုထားဖို့လိုအပ်တယ်ဒါဆိုရှင်းသွားပြီစည်ရင်းပညာဟဲ့ကဘာကြောင့်လိုအပ်လဲဘာကြောင့်အရေးကြီးလဲဟုတ်ကဲ့ဒါဆိုရင်ဒီစည်ရင်းဆိုတဲ့ဟာတွေရဲ့ကြည့်ရွယ်ချက်တွေဟာပါလေလည်းဒီပဲတစ်ချက်ကျွန်တော်စည်ရင်းပညာရဲ့ကြည့်ရွယ်ချက်ကဘာပေးဖို့လဲဆိုတော့ financial information ပေးဖို့ဘဏ္ဍာရေးဆိုင်ရာတည်င်းချက်လက်ဘဏ္ဍာရေးဆိုင်ရာတည်င်းချက်လက်ဆိုတဲ့အတွက်ပေါ့အဲ့ business တစ်ခုဟာဘယ်လောက်မြတ်တယ်အဲ့ business မှာငွေကြေးအားဖြင့်တော့၎င်းပိုင်ဆိုင်မှုပစ္စည်းအားဖြင့်တော့၎င်းအကျွေးအားဖြင့်တော့၎င်းဘယ်လိုအနေထားတွေရှိတယ်လဲဘောပါရနော်အဲ့ဒီ information တွေကိုပေးမယ်။ဒါပြင်ဒီတက်မြင်မှားတဲ့အခါမှာဒီ business ဟာဟောနော်ငွေရေးကြေးအနေထားတွေအနေရဖြစ်တဲ့အနေထားတွေရှိသလား။မြေဆုံးအတိုင်းကမှာရောကောင်းမှုနဲ့ business လားဒီလိုမျိုး financial information အချက်လက်လေးတွေကိုကြည့်ပြီးတော့ကျွန်တော်တို့မလုပ်လို့ရလဲဆိုတော့သုံးသပ်လို့ရတယ်။အဲ့လိုသုံးသပ်နိုင်ဖို့အတွက်ကျွန်တော်တို့ accounting ကပါပေးမှလဲဆိုတော့financial information ပေးပါ and financial information လေးတွေကိုကျွန်တော်တို့ဒီအောက်ခြေအဆင့်မှာမလုပ်ပါနဲ့ဆိုအရေးဆုံးစူးစီးမှာစူးစီးပြီးတော့တဖြည်းဖြည်းနဲ့ကျွန်တော်တို့ဒီမဖြစ်သွားမလဲဆိုတော့ဒီလုံပေါင်းဖိတာပေါ့နော်အဲဒါဖြစ်သွားအောင်ကျွန်တော်တို့ကပြုစုပြုအောင်ဒါကျွန်တော်တို့စည်ရင်းပညာရဲ့နော်ရည်ရွယ်ချက်ညာပေါ့နော် okay ဒါဆိုလို့ရှိရင်ဘယ်လိုလုပ်မလဲကျွန်တော်စည်ရင်းနဲ့စည်ရင်းဆိုင်ရပေါ့နော်စင်းဆိုင်ရမှာကျတော့ဒီကိုယ်ရင်တော့ပေါ့เนาะဒီအကျွေးစနစ်မရှိဒီ asset ဆိုတာကเนาะပိုင်ဆိုင်မှုကိုပြောတာ capital ဆိုတာအရင်ဒီ liability ဆိုတာအကျွေးဟုတ်เนาะအဲ့တော့အကျွေးမရှိဘူးဆိုလို့ရှိရင်တော့ကိုယ့်ရဲ့လုပ်ငန်းထဲမှာရင်းနှီးထားတယ်ဆိုတဲ့ asset တွေဟာကိုယ့်ရဲ့အရင်ဒီပဲပေါ့ဟုတ်เนาะအဲ့တော့ကိုယ်ပိုင်ပစ္စည်းနဲ့ဝယ်တာကိုယ့်ပိုင်ပတ်စံနဲ့ဝယ်ထားတာရှင်းတယ်ဒါပတ်မှာမရှိအဲအလိုမှမဟုတ်ဘူးဆိုလို့ရှိရင်အကျွေးစနစ်ပါလာပြီဆိုလို့ရှိရင်ပေါ့နော်ကိုယ့်ရဲ့လုပ်ငန်းထဲမှာရှိရဲဆိုတဲ့ asset တွေဟာကိုယ်ရင်းထားတဲ့ရင်းနှီးဖြစ်ရင်လည်းဖြစ်မယ်မဖြစ်လို့ရှိရင်အကျွေးဝယ်ထားတာဒီလေဖြစ်ချင်းဖြစ်မှာပေါ့ရမယ်နော်ဒါဆိုရင်ကျွန်တော်ဒီနာလေးမှာတော့တခန်းခဏရင်းမယ်ပေါ့နော်ပြောတာလည်းများပါပြီဆိုတဲ့အတွက်နော်ဒီနာမှာခဏ